တဝဲမျိုးရဲ့အဝင်အထွက်ဂိတ်တွေမှာဓာတ်ညိုစာတည်ယူခွင့်ကန့်သတ်ပိတ်ပင်ထားတဲ့အတွက်လယ်သမားတွေအလုံးလောက်ဝယ်မရဘဲအခက်တွေ့နေကြပါတယ်။ဓာတ်ညိုစာ9အိတ်လောက်တည်ရင်တော့စစ်စည်းရေးဂိတ်မှာရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ညှိနှိုင်းပြီးတည်နေရတာကြောင့်လယ်ယာလုပ်ငန်းခွင့်အချိန်မီဓာတ်ညိုစာမလုံလောက်မှကိုလယ်သမားတွေကစိုးရိမ်နေကြတာပါ။ဖောက်ခွဲရေးပစ္စည်းတွေမှာဓာတ်ညိုစာကိုထည့်သွင်းအသုံးပြုနိုင်တာကြောင့်တည်ယူခွင့်ကန့်သတ်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒီလိုပိတ်ပင်ကန့်သတ်တာကြောင့်လယ်သမားတွေနဲ့ဥယျာဉ်ခြံစိုက်ပျိုးရေးသမားတွေအခက်ခဲတွေနဲ့ရင်ဆိုင်နေရတာပါစစ်ကောင်စီတပ်ကလယ်ယာလုပ်ငန်းသုံးပစ္စည်းတွေဖြစ်တဲ့ဓာတ်မြေဩဇာနဲ့ဆက်သုံးစီတည်ယူခွင့်ကန့်သတ်ထားတာကြောင့်ဈေးနှုန်းတွေလည်းမြင့်တက်နေပါတယ်တဝဲဒေသမှာဓာတ်မြေဩဇာတအိတ်ရဲ့အိမ်အရောက်ပို့ဈေးကတအိတ်ကိုပြန်မြန်ကျပ်တသိန်းဝန်းကျင်အထိရှိနေပြီးဓာတ်စီတလီတာရဲ့ဈေးနှုန်းကလည်းကျပ်4000အထိဈေးပေါင်နေပါတယ်